ောင်းဟာမင်းဘဝထဲမှာအရေးပါတဲ့အရာဖြစ်ပါမလားအမေနိုင်ခြင်းတွေအစချီလို့သာအပတ်တမဲဖြစ်ပေါ်သွားတဲ့မေတ္တာတရားအနည်းဆက်ခြင်းနဲ့ဝေးကွာခြင်းမှာအချစ်ကိုတတ်သေးပြစရာမရှိတဲ့အခါတခဏတာတွေ့တဘဝစာမမိပါအချစ်လိုပြောရင်အဟုတ်ဒီမင်းယုံမလားအချစ်စကိုမျက်လုံးနဲ့မကြည့်ခဲ့တော့အဘယ်ကြောင့်ချစ်တယ်လဲလို့မမေ့နေတော့မိသတင်းတွေအရင်လိုမကြမိတော့အလွမ်းဖြေခံယူရေမြို့မနောက်ပဲရှောက်ကြည့်လိုက်တော့ကိုချစ်တဲ့မိလေးရောက်ပြတွေ့လိုက်ရတော့အနီးနာမှာသာကြည့်တော့မှခြားတောင်နဲ့တို့တော့အမြင်မှာမိလေးတိုင်းကမြင်ဖြစ်နေတော့တဘောင်းလာရောက်လို့ပြောက်ပွဲသွားတော့အတူရောက်ဘူးတဲ့ပွဲဒီကန်ကြီးရောက်ပြတွေ့လိုက်တော့စိတ်ကူးထဲမှာတွေ့တွေ့ပြီးတော့ဆွဆွေးမိရင်ပေါ့နဘေးနာမှာမြင်ရှိမှလည်းတည်လိုက်ရတော့ကြောင်းဟာမင်းဘဝထဲမှာအရေးပါတဲ့အရာဖြစ်ပါမလားအမေနိုင်ခြင်းတွေအစချီလို့သာအပတ်တမဲဖြစ်ပေါ်သွားတဲ့မေတ္တာတရားအနည်းဆက်ခြင်းနဲ့ဝေးကွာခြင်းမှာအချစ်ကိုတတ်သေးပြစရာမရှိတဲ့အခါတခဏတာတွေ့တဘဝစာမမိပါအချစ်လိုပြောရင်အဟုတ်ဒီမင်းယုံမလားအချစ်စကိုမျက်လုံးနဲ့မကြည့်ခဲ့တော့အဘယ်ကြောင့်ချစ်တယ်လဲလို့မမေ့နေတော့မိသတင်းတွေအရင်လိုမကြမိတော့အလွမ်းဖြေခံယူရေမြို့မနောက်ပဲရှောက်ကြည့်လိုက်တော့ကိုချစ်တဲ့မိလေးရောက်ပြတွေ့လိုက်ရတော့အနီးနာမှာသာကြည့်တော့မှခြားတောင်နဲ့တို့တော့အမြင်မှာမိလေးတိုင်းကမြင်ဖြစ်နေတော့တဘောင်းလာရောက်လို့ပြောက်ပွဲသွားတော့အတူရောက်ဘူးတဲ့ပွဲဒီကန်ကြီးရောက်ပြတွေ့လိုက်တော့စိတ်ကူးထဲမှာတွေ့တွေ့ပြီးတော့ဆွဆွေးမိရင်ပေါ့နဘေးနာမှာမြင်ရှိမှလည်းတည်လိုက်ရတော့မြို့မနောက်ပဲရှောက်ကြည့်လိုက်တော့ကိုချစ်တဲ့မိလေးရောက်ပြတွေ့လိုက်ရတော့အနီးနာမှာသာကြည့်တော့မှခြားတောင်နဲ့တို့တော့အမြင်မှာမိလေးတိုင်းကမြင်ဖြစ်နေတော့တဘောင်းလာရောက်လို့ပြောက်ပွဲသွားတော့အတူရောက်ဘူးတဲ့ပွဲဒီကန်ကြီးရောက်ပြတွေ့လိုက်တော့စိတ်ကူးထဲမှာတွေ့တွေ့ပြီးတော့ဆွဆွေးမိရင်ပေါ့နဘေးနာမှာမြင်ရှိမှလည်းတည်လိုက်ရတော့